Myanmar Carnival Festival ရဲ့ The Kebab on Go Food Track Launching မှာကြိုဆိုပြစီ The Kebab House မှာအစံပြ menu တွေကိုစာရင်ကြီးကျယ်ထဲဝါတဲ့ Myanmar Carnival Festival ရဲ့အံ့ဩစရာအစီအစဉ်တက်ဆက်မှုပျော်ရွှင်စရာကောင်းတဲ့စားပြိုင်ပွဲအစီအစဉ်များနိုင်ငံကျော်အမှုပညာရှင်များရဲ့တီးဆိုဖျော်ဖြေမှုများပါဝင်မှာဖြစ်လို့ November 15ရက်နေ့26ရက်စနေတနင်္ဂနွေညနေ9:00နာရီကစပြီး Junction Square Water Fountain Area ကိုလာခဲ့ဖို့ The Kebab House မှာ night light လေးလေးဖိတ်ခေါ်လိုက်ပါတယ် Healthy and Tasty Food is The Kebab House